ရှင်နေရှင်မြန်ကစားတဲ့ဝူရှူအကစားနှစ်ရက်မြောက်နေ့မှာထောက်လူအမျိုးသားတွေ့ဆင်နှစ်ယောက်တွေ့တဲ့ကစားနေ့မှာမြန်မာအသင်းကရမှတ်9.6ချောင်းကမှတ်နဲ့ပထမမလေးရှားအသင်းက9.6ခွန်မှတ်နဲ့ဒုတိယစင်ကာပူအသင်းက9.6ခွန်မှတ်နဲ့တတိယရရှိခဲ့ပါတယ်မြို့သားနန်ချွမ်ကစားနေ့မှာလည်းမြန်မာအသင်းကဝေဖြိုးအောင်က9.6ခွန်သုံးချောင်းမှတ်နဲ့ပထမမလေးရှားက9.6ချောင်းခွန်နဲ့တတိယရရှိခဲ့ပါတယ် ကျွန်တော်ရှင်းတဲ့တော့ကတဝူးချင်းမှာလွှဲချော်တာလေ။ဟိုရှိုင်းပြီးလွှဲချော်တာ။ဒီနေ့ကျတော့ကျွန်တော်တဝူးချင်းမှာရရတဲ့အရန်ပီတိဖြစ်မြေကိုကစားရတယ်ကောင်းလို့ရှင်တယ်တဲ့အတွက်။ရောက်ပီတိဖြစ်မြေပါ။ဟုတ်။ပထမဆုံးရရှိတဲ့မြန်မာနိုင်ငံ